သတင်းပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတစမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတစမှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ဝင်းနီမိတ်တယုံဆရာတော်ပြန်လုံတော့မူခဲ့ရတဲ့ဖြစ်စဉ်ကိုတန်ဃာဒူးအနေနဲ့ဒီကန်ခွန်းလို့မေးပြောက်ဖို့တေတကူဆရာတော်မိန်နေဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်မန္တလေးတိုင်းငဇုံမြို့နယ်ကံမားရွာနီဇွန်လ19ရက်နေ့မနက်ကစစ်တပ်ရဲ့ပြက္ခမှုကြောင့်ဝင်းနေမီတယုံဆရာတော်ဗတ္တန္တမိုးနီနာဘေးဝင်တာပြန်လုံတော်မူခဲ့ရခြင်းအပေါ်တိခန့်ခြင်းခွင့်လွှတ်ခြင်းမေးပြောက်ခြင်းဖြင့်နှလုံးသွင်းတော်မူကြရန်ရွှေချင်းသာသနာပိုင်တိတကုဗုဒ္ဓတက္ကသိုလ်များရဲ့အဓိပတိဗတ္တန္တညာနိဒ္ဒရာကဒီကနေ့နေ့လပိုင်းပဲခူးမြို့ဝင်းနေမီတယုံကျောင်းတိုက်သို့ကြွားရောက်စဉ်မိန့်ကြားခဲ့ပါတယ်အရိမာတိတကုဆရာတော်ကဒီကနေ့တိုင်းပြည်ရဲ့အခြေအနေရညညဖို့ရတဲ့အရေးကြီးနေတဲ့အတွက်နိုင်ငံတော်အစိုးရနဲ့တန်ခါလက်မတွဲရင်တပီတော်တို့တိုင်းပြည်ဟာဒုက္ခဖြစ်စရာများကြီးရှိတယ်ဒါကြောင့်တိုင်းသူပြည်သားလူများကိုပြန်ငဲညာပြီးတိုင်းပြည်ရဲ့စစ်ကန့်တည်တံ့ဖို့ Union United ဆိုတဲ့ညီညွတ်မှုကိုလည်းပဲအားပေးတဲ့အနေနဲ့ဒီကန့်တော်မူကြပါခွင့်လွှတ်တော်မူကြပါမေးပြောက်တော်မူကြပါပြန်ပြင်လို့မရတော့တဲ့ဒီအမားကိုတစုံတစ်ယောက်မှားခဲ့တဲ့ဒီအမားကိုတပည့်တော်တို့တန်ဃာတော်တွေကအားပေးမိရမရအောင်ထပ်ပြီးတော့လည်းမမာမိအောင်ဒီကန့်ခြင်းခွင့်လွှတ်ခြင်းမေးပြောက်ခြင်းဖြင့်ထိန်းသိမ်းစောင့်ရှောက်တော်မူကြပါဗျာလို့မိန့်ကြားခဲ့ပါတယ်စကောင်းဆောင်များနဲ့ရင်းနှီးတော်ဆက်ဆံရေးရှိတဲ့တေတကူဆရာတော်ဟာလာမယ့်ဇွန်လ23ရက်နေ့မှာဆွစ်ဇာလန်နိုင်ငံသို့ဂျာမန်ရေးဆစ်ဆုံမှုခံယူရန်တွားရောက်မှာဖြစ်ပါတယ်။ဗန်ကောက်မှာကတော့မြန်မာနိုင်ငံကတန်ဃာတော်တွေရောလူတွေရောဇေယုံတကဇေယုံမှာချက်ချင်းလဲအောင်တွားလာနေကြတာဆိုတော့အဒီလောက်လူစီကားတဲ့နေရာကြီးကိုတပည့်တော်ကရှောင်းနေ။ဒါကြောင့်ဆွစ်ဇာလန်တို့ဆစ်ဆစ်မယ်လို့ဇာပနာခန္ဓာတို့လာရောက်စဉ်တေတကူဆရာတော်ကမိန့်ကြားခဲ့ပါတယ်။ဒါကြောင့်ဆရာတော်ဘုရားကြီးရဲ့ဇာပနာခန္ဓာအားတက်ရောက်နိုင်မှာမဟုတ်ပဲဇာပနာကော်မတီသဘောတူပါကသူ့ရဲ့တဝင်လွှာကိုဖျက်ချပေးရန်လဲမိန့်ဆိုပါတယ်။ယခုကဆရာတော်ရဲ့ရုပ်ကလက်တော်ဟာဘကိုးမြို့ကလျာဏီရပ်ကွက်မှာရှိတဲ့ဝင်းနေမီတယုံကျောင်းတိုင်းမှာပူဇော်ခံထားရှိပြီးဇွန်လ29ရက်နေ့မှာနိဒမအကိဇာပနာပြုလုပ်သွားမှာဖြစ်ပါတယ်။ဒီတဲ့နဲ့ပတ်သက်ပြီးတော်လန်ပြည်သူတအူးမှာလည်းဒါဆိုကိုချင်းမီနဲ့ကိုဆရာတော်တို့၄ယောက်ကိုဘာကြောင့်ကြိုးပေးတက်ပြက်လဲ။စကားစကားဗုဒ္ဓဘာသာမဟုတ်ဘူးလား။ဝေကျွေးမှုအတက်ခံရတာဆိုရင်တရားရုံးချုပ်ထောင်ကြိုးစင်နေရှိစရာမလိုတော့ဘူးပြုသူအတဲ့ဖြစ်သူဟောင်းပြုသူကတူးပြစ်ပြန်ဝဲလက်မှာမို့လူသားတွေကစီရင်ပြစ်ပေးစရာမလိုဘူးရှင်မောက်ကလန်ကိုခိုးသား900ကဝိုင်းရိုက်တာရစကြိုးပြည်သူကဘာမှမလိုဘူးဘယ်လို့မလဲဘရင်ကအဲ့ဒီခိုးသားတွေကိုတေစားတေစေမိန့်ချအပြစ်ပေးတာကိုဒီတကူကစကားစခိုးသား900ကိုတေစားတေစေမိန့်ချအပြစ်ပေးနိုင်လားလူမိုက်တို့တွားရလန်းဆိုတဲ့အရှင်ဘုရားဟောကြားထားတဲ့တရားကိုအချိန်ချင်းနာမိပါတယ်။စာလေတခုလည်းဖတ်ဖူးပါတယ်။အပြစ်ရှိတဲ့သူကိုခွင်းလွှတ်ရင်ခွင်းလွှတ်လိုက်တဲ့သူကတရားခံပေးတယ်။အရှင်ဘုရားဟာစာတက်ပေတက်တပည့်ရိုက်မှနေစဉ်ကတော်တွင်ကျင့်ကြံခဲ့တာတွေကိုဖတ်ရင်တစင်းစင်ကြီးညိုခဲ့ရတာပါ။အခုချိန်မှာဘလို့ရမျိုးတွေကြောင့်လာမင်းတိမ်ဖုံးလေရောလား။တပတ်ကိုမျက်နှာမူရင်တပတ်ကိုကြောက်ခံရပါလိမ့်မယ်။ပြည်သူနဲ့အစိုးရတသားတည်းမကြတဲ့ချိန်အရှင်ဘုရားဘယ်ရက်တို့မျက်နှာမူနေပါလိမ့်ဘုရားဆိုပြီးမှတ်ချက်ပြုထားတာပဲဖြစ်ပါတယ်။ဆလဘိတ်ထမတင်ဆက်ပေးခြင်းတဲ့တဲ့ငါတော့စကောင်းစီပြန်လည်တင်ယူထားတဲ့ကနေဒီတောင်တပ်စခန်းကိုချင်းကားခွက်ရီပူပေါင်းတပ်မှထပ်မံပြန်တင်ယူတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကောင်းစီကဇွန်လ18ရက်နေ့မှာပြန်လည်တင်ယူထားတဲ့ကနေဒီတောင်တပ်စခန်းကိုချင်းကားခွက်ရီပူပေါင်းတပ်ကပြန်လည်တင်ယူနိုင်ခဲ့တယ်လို့ချင်းလန်းကားခွက်ရီတပ်ဟွာငိုးတာဝန်ရှိသူတန်ကသိရပါတယ်။ဒီတိုင်ကလေးကာလမဘော်ကစရေးရရေးပါတဲ့ကနေဒီတောင်တပ်စခန်းကိုချင်းကားခွက်ရီပူပေါင်းတပ်ကယမနီဇွန်လ21ရက်နေ့မှာပြန်လည်တင်ယူထားပြီးတော့လိုအပ်တဲ့နေမြေရှင်းလင်းရေးများဆောင်ရွက်ပြီးစီးကြောင်းနဲ့တိုင်ငင်းတက်စကန်ကိုလည်းဆက်လက်ထိန်းချုပ်ထားဆဲဖြစ်ပြီးစီးရေးတင်းမာနေတယ်လို့သိရပါတယ်။ဒီတိတ်မျိုးကနေစကြောင်းထိုးလာတဲ့အင်အားတရဝင်းချင်ကန်ဟာဒီတိတ်တိုင်ငင်းလမ်းကြောင်းတိုင်စကြောင်းထိုးလာတယ်။အဲ့ဒီဝင်းချင်မှာနေရာယူထားတဲ့ PDS ဆိုလန်ကလုံးဝဟန်တာချင်းမပြုဘဲကနေဒီတောင်ကိုပြန်သိမ်းနိုင်ခဲ့ကြတယ်။အဲဒါကြောင့်တိုင်ငင်းစကန်ဘက်ကနေကျွန်တော်တို့ဘွဲတွေကတားနိုင်ဖို့အစွမ်းကုန်စ조사တိုက်ခိုက်နေရင်းနဲ့မနေ့ကညနေပိုင်းမှာကနေဒီကိုအပြေးအဝရှင်းလင်းနိုင်ခဲ့တယ်လို့ CDF ဟွာငိုးမှတာဝန်ရှိသူက ARD တိုင်းကိုပြောပါတယ်။စောပါတိုက်ပွဲကို CDF ဟွာငိုးပါဝင်ချင်းမျိုးသားတက်မတော် CNA CDF CDM PDA ကလေး PDA အစစစ်တုကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဒီတိတ်မျိုးကနေထွက်ခွာလာတဲ့စကောင်းစီစစ်ကြောင်းအင်အားတရာခန့်ဟာဇွန်လ19ရက်နေ့မှာစပြီး PDS ဆိုလန်တင်ပရရှိထားတဲ့ကနေဒီတောင်တက်စကန်ကိုထိုးစစ်ဆင်ပြီးဇွန်လ18ရက်နေ့မှာစောပါတက်စကန်ကိုစကောင်းစီမှာပြန်လည်တင်ပရရှိထားခြင်းဖြစ်ပါတယ်။ကနေဒီတောင်တက်စကန်ကိုတင်ပရရှိထားတဲ့စကောင်းစီတပ်ဖွဲ့ဟာ CDF CDM တင်ပရရှိထားတဲ့တိုင်ငင်းတက်စကန်ကိုဆက်လက်စစ်ကြောင်းထိုးပြီးတော့ဒီကနေ့ထိစောပါတိုင်ငင်းတက်စကန်ကိုချင်းကားခွက်ရီတပ်ဖွဲ့ကထိန်းချုပ်ထားဆဲဖြစ်ပါတယ်။ကျွန်တော်တို့တိုင်ငင်းစကန်ကိုလမ်းမလို့ပဲဆက်လက်ထိန်းချုပ်ဆဲဖြစ်ပါတယ်။စကောင်းစီဘက်ကစစ်ကြောင်းထိုးလာပြီးအထူးကြိုက်ကြဆုံးနေရှိနေပါတယ်။အခုစကောင်းစီကတိုင်ငင်းဝါနာမှာရှိနေပြီဆိုတော့ကျွန်တော်တို့တိုင်ငင်းစကန်ဟောင်းနဲ့အဲ့ဒီတောင်ကျောတစ်လျှောက်ကိုထိန်းချုပ်ထားပါတယ်လို့ယမနေ့စွန်လ22ရက်နေ့မနက်ပိုင်းမှာပြုလုပ်တဲ့ online တွဲဆောင်ဆွေးနွေးပွဲမှာ CDF ဝါကိုစေဦးစီးချုပ်ပူပွေးတဲ့ကပြောကြားထားပါတယ်။ဒီတိန်ကလေးကြားမှာရှိတဲ့တိုင်ငင်းတဲ့စကန်ကိုပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီ16ရက်နေ့မှာ CDF CDM ပူပေါင်းမှမိတ်တပ်တို့ကတိုက်ခိုက်သိမ်းပါရရှိထားပါတယ်။ဆက်လက်ပြီးတော့တမူးမှာပြည်စော်တီချင်းချင်းပြက်ကတ်မှုဖြစ်ပွားရာမှာတဝူးသစ်ဆုံးခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါတယ်။တမူးမြို့နယ်မှာဇွန်လ16ရက်နေ့20ရက်နေ့ကပြည်စော်တီဘွဲ့များချင်းချင်းပြက်ကတ်မှုဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။
ဆောင်လာနဆက်ရနေ့ကချင်းချင်းပြစ်ကြတာတော့ဟုတ်ပါတယ်ပြစ်တာကရွှေတော်ဝင်ရှေ့မှာပါပြစ်တာကတိတ်တော့မကြပါဘူးနေမီလူတာလားအဝေးစားမတဲလို့တော့လာတော့မသိဘူးဒီကိုက်တိစုံမှုရှိမရှိတော့မသိဘူးဘသူမှလည်းသွားမစုံစမ်းရဲဘူးလို့ဒေသခံတဦးကဆိုပါတယ်တမိုးမျိုးမှာဘျူစော်ဒီဘွဲတွေဟာမျိုးမဆနာကူစော်ဘွားဇေဒန်ရက်ခွက်ဘျူးဆိုပြီးဖွဲ့စည်းထားကသူတို့ဟာမျိုးဘော့လမ်းစုံလမ်းကွာနဲ့ဒေသခံများလှူရှားသွားလာနေတဲ့နေရာတချို့တွေမှာအုပ်စုဘွဲပြီးဂိတ်တိုးစက်ကြီးကောက်ခံတောင်းရမ်းနေကြတာလို့ဒေသခံများထံကသိရပါတယ်စွန်လာစကုန်ရက်ကတမိုးမျိုးနဲ့ရေနံသားကြီးဝါ၃ကိုဟဲစင်းကြီးဝါပြူစော်တီတွေကဖမ်းဆီးရိုက်နှက်ပြီးပြူစော်တီဘွဲ့တွေကရေနံရွာသားတဦးက၉ရွာသားချင်းမို့ဂျားဝင်ပြောရာကနေတခြားပြူစော်တီဘွဲ့ဝင်တွေကတနက်နဲ့အချက်ပေါင်းများစွာပြစ်ခတ်လို့တည်ဆုံးခဲ့တာလို့သိရပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ရန်ကုန်မျိုးပြယူကြည်ဘွဲ့များတွင်စစ်တပ်ကတရှိုးများထည့်သွင်းထားတာကြောင့်အထူးတရေပြူဆောင်ရွက်ကြဖို့လိုင်ပကပတရီပေးတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မျိုးပြယူကြည်ဘွဲ့များတွင်ဂျမစစ်တပ်ကတရှိုးများထည့်သွင်းထားတာကြောင့်အတူတရပြုဆောင်ရွက်ကြရန်လိုင်ပကပကတရီပေးတယ်လို့လိုင်မျိုးနယ်ပြည်သူ့ကာကွယ်ရေးဖွဲ့တဝန်ခံကရန်ကုန်ခေတ်တမီဒီယာကိုပြောဆိုပါတယ်။အကြမ်းမဆက်တဲ့ဟာမျိုးပြယူကြည်ဖွဲ့ဝင်များကိုဖြိုခွင်းရန်တော့နီလန်ပေါင်းစုံတုံ့ပြုလာပြီးတော့ယူကြည်ဖွဲ့များတွင်တရှုံများထည့်သွင်းမှုကိုတွန်းတွန်းကြဲကြဲပို့မှုလှုံ့ဆော်လာတယ်လို့သိရပါတယ်။လိုင်မျိုးနယ်ပကပဟာလွန်ခဲ့တဲ့တလခွဲကျော်မှာဒဆိုင်ရခရိုင်တဝန်ခံနဲ့ချိတ်ဆက်ကမရှင်ဖော်ဆောင်နိုင်ရန်တော့ခရိုင်တဝန်ခံထံလိုအပ်တဲ့တုံးဆောင်ပစ္စည်းများပေးရခဲ့ကြောင်းအိုင်းနောက်အကြောင်းမျိုးမျိုးကြောင့်မရှင်ဖော်ဆောင်နိုင်ခြင်းမရှိတဲ့အတွက်ပေးရထားတဲ့ပစ္စည်းများကိုပြန်လည်တောင်းခံခဲ့ပြီးခရိုင်တဝန်ခံဘက်ကထောက်ပို့ရဲဘော်များကလိုင်ဘက်ကဘားရဲ့ပစ္စည်းများပြင်အခြားဘုတ်ပစ္စည်းလက်လုံမိုင်းကိုလည်းပေးရမယ့်အကြောင်းဆက်သွယ်ပြောကြားလာခဲ့တယ်လို့သိရပါတယ်။ထို့သို့ပြောဆိုလာတာကိုလိုင်ဘက်ကဘားကညှင်းဆိုခဲ့ပြီးပစ္စည်းများပြန်လည်အနှံ့တဲ့နေမှာလိုင်ဘက်ကဘားရဲ့ပစ္စည်းများပြင်4000ကော်ဘူးအပိုးပါဝင်လာတဲ့အတွက်လမ်းမှာဖွင့်ပေါက်ဆစ်ဆေးခဲ့ရ။အပေါ်ရမ်းမှာလက်လုံမိုင်းကဲ့သို့ပြင်ဆင်ထားပြီးအလုံးပိတ်ထားတဲ့အထဲမှာမိုင်းတဲစင်ကပ်အသုံးပြုထားတဲ့ GPS တစ်ခုပါဝင်လာတာကိုစစ်ဆေးတွေ့ရတာကြောင့်လမ်းမှာပစ္စည်းများကိုဖျောက်ပြက်ပစ်လိုက်ရတယ်လို့လိုင်ဘက်ကဘားကတာဝန်ခံကရှင်းပြပါတယ်။ခရိုင်ဘက်ကရောတိုင်းဘက်ကရောတာဝန်ရှိသူတွေနဲ့တော့ဒီကိစ္စပေါ်မှာအကျေလည်ဆွေးနွေးထားပြီးပါပြီ။တရှိုးကခရိုင်နဲ့ချိတ်ဆက်ထားတဲ့သူတွေအဖွဲ့လို့တော့ယူဆလို့ရပါတယ်လို့လိုင်မျိုးနယ်ပြည်သူ့ကာကွယ်ရေးဖွဲ့တာဝန်ခံကပြောဆိုပါတယ်။လက်ရှိချိန်မှာတရှိုးကိုခရိုင်ဘက်ကထိန်းချုပ်ထားနိုင်ပြီလို့သိရပေမဲ့လိုင်ဘကပအနေနဲ့ဖြစ်စစ်နဲ့တွဲကြုံရအကြံဘတ်စက်တက်နဲ့ပူပေါင်းနေတဲ့အနေထားလို့သုံးသပ်ရတဲ့အတွက်တော်လိုင်ရေးဖွဲ့စည်းများမျိုးပြပျောက်ကြားဖွဲ့များအလုံးဒူတရီပြုကလောက်ကန်ဆောင်ရွက်နိုင်ပါရန်အတိပေးစာထုတ်ပြန်ရခြင်းဖြစ်ကြောင်းဒါပြင်ယုံကြည်နိုင်လောက်တဲ့အခြေအနေများမရမချင်းခရိုင်နဲ့လက်တွဲဆောင်ရွက်ရခြင်းများကိုရန်နာထားမှဖြစ်ကြောင်းလိုင်ဘကပတာဝန်ခံကဆက်လက်ပြောဆိုပါတယ်ဒီထုတ်ပြန်ချက်ကလည်းကျွန်တော်တို့မျိုးနယ်နယ်ထက်တူတခြားသောမြေပြင်မှာတကယ်ကိုခက်ခက်ခဲခဲ NLD ချားမှလှူရှားနေရတဲ့အဖွဲ့တွေကိုကိုချင်းစာလို့ကျွန်တော်တို့မျိုးနယ်ဘက်ကပါတာဝန်ခံနေနေနဲ့တာဝန်ရရောလုံပိုင်ခွင့်ရပါမျိုးနယ်ရဲ့သဘောထားတစ်ခုတည်းနဲ့ထုတ်ပြန်တာပါတော်လိုင်းရေးစာကလေးကဒီကနေ့ဒီချိန်ထိရှေ့ပြည့်စနေပေါ်သင်္ကန်းစာယူပြီးတာဝန်ရှိသူတီးတီးကလည်းချမ်းမတ်ကိုခဲနိုင်ဖို့ကိုလည်းရည်ရွယ်ပါတယ်လို့မြန်မျိုးနယ်ပြည်သူကာကွယ်ရေးဖွဲ့တာဝန်ခံကပြောဆိုပါတယ်ဆက်လက်ပြီးတမန်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ချင်းကြီးနောင်ရလိုက်တဲ့မတူပီတက်စကန်ဟာအရေးပါတယ်လို့ CDN ရရှိများရဲ့တုံ့တက်မှုကိုတင်ဆက်ပေးကြပါတယ်။မတူပီခြေဆိုင်ခမရ340စကန်ချင်းကြီးနောင်လက်ထက်ရောက်သွားခြင်းကမုံရွာမျိုးခြေဆိုင်အနောက်မြောက်တိုင်းစစ်တပ်နာကျုပ်အတွက်ကြီးမားတဲ့ဆုံးရှုံးမှုလို့စည်ရဲကဲခဲတို့ကဆိုပါတယ်။ဇွန်လ19ရက်နေ့ကချင်းကြီးနောင်ဘွဲ့နဲ့မဟာမိတ်များတင်ပိုက်ခဲ့တဲ့ချင်းပြည်နယ်တောင်ပိုင်းမတူပီမြို့နယ်မှာစကောင်းစီရဲ့အမှတ်300လေးချင်းမြန်တက်ရင်ဟာဒေတာရင်းစည်ရဲရအရေးပါတဲ့စကန်တစ်ခုဖြစ်တယ်လို့အာနာပီဆိုင်ရေးလှူရှာမှု CDN မှာပါဝင်နေတဲ့စစ်ရရှိများကဆိုပါတယ်။ရှေးရကြဒိုးစစ်ဆင်ခဲ့ရတဲ့အဆိုပါစကန်ဟာစကိုင်းတိုင်းမုံရွာမျိုးခြေဆိုင်အနောက်မြောက်တိုင်းစစ်တပ်နာချုပ်လက်အောက်ခံတရင်များနဲ့တော်လိုင်းရေးတပ်များပထမဆုံးတင်ဆက်နိုင်ခဲ့တဲ့တရင်စကန်တစ်ခုလည်းဖြစ်ပါတယ်။၎င်းကအဆိုပါတရင်ဟာမတူပီမျိုးရဲ့အမြင့်ဆုံးလို့ဆိုနိုင်တဲ့နေရာမှာတည်ရှိသလိုအရေးကြီးတဲ့လက်နက်များတပ်ဆင်ထားခဲ့တာကိုတွေ့ရတယ်လို့ဗိုလ်ကြီးကောင်းသူဝင်းကမြန်မာနောင်ကိုပြောပါတယ်။အဆိုပါစကန်မှာတင်ဆက်ရမိတဲ့လက်နက်များထဲမှာဟောင်းဝစ်စာမြောက်120မမစိန်ပြောင်းနဲ့အခြားမျိုးစားစိန်ပြောင်းတို့ပါဝင်ကြောင်းချင်းကြီးနောင်ဘက်ကထုတ်ပြန်တဲ့ပုံများမှာတွေ့ရပါတယ်။စကောင်းစီတဟာတရင်ဌာနချုပ်တိုင်းမှာဟောင်းဝစ်စာမြောက်ထားလေတော့မရှိပါဘူး။မတူပီမျိုးမှာစေပြုဝါခြေစာစာပကားတစ်ခုရှိပြီးဒေတာကုတ်ကမှုစစ်ဌာနချုပ်ကလေးလက်အောက်ခံခမရ304နဲ့ခလာရ140တရင်တို့ခြေစိုက်ထားပါတယ်။ချင်းကြီးနောင်ဘက်တင်ပတ်လိုက်တဲ့ခမရ304ဟာမတူပီမျိုးတောင်ဘက်ထွက်မှာတည်ရှိပြီးဂျန်နဲ့စကန်တစ်ခုကမတူပီမျိုးမြောက်ဘက်ထွက်မှာတည်ရှိပါတယ်။ချင်းကြီးနောင်ဘွဲကမတူပီမှာစကောင်းစီတက်နဲ့တိုက်နေရတယ်လို့တခြားတစ်ပတ်မှလည်းချင်းပြီကောင်းစီလက်အောက်ခံတပ်များနဲ့ဆစ်ဆိုင်ထားရပါတယ်။ချင်းပြီကောင်းစီလက်အောက်ခံချင်းမျိုးသားတက်စီရန်နေနဲ့မာမိတ်များကချင်းကြီးနောင်ဘွဲကိုမတူပီမျိုးနဲ့မှဇွန်လ16ရက်နေ့ကတိုက်ခိုက်ခဲ့တာကြောင့်ချင်းကြီးနောင်တပ်ဖွဲ့ဝင်2ဦးသေဆုံးပြီးအများပြားဒဏ်ရာရထားပါတယ်။ဒါကြောင့်ချင်းကြီးနောင်ဘွဲကတိုက်ခိုက်မှုကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းကြေညာချက်ထုတ်ထားပြီးဂုကန်တွန်းလှန်မယ်လို့လည်းထုတ်ပြန်ထားပါတယ်။ချင်းကြီးနောင်ဘွဲကမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပေါ်ထွက်လာတဲ့ချင်းလက်နက်ကိုင်မာမိတ်ဖွဲ့ဖြစ်ပါတယ်။ချင်းကြီးနောင်ဘွဲမှာချင်းမျိုးသားကောင်းစီမင်တက်ချင်းမျိုးသားဘွဲချုပ် CNO ဇိုမီဖက်ဒရယ်စီယုံ CFU ချင်းကကွယ်တက်ကံပက်လက်ချင်းလန်းကကွယ်တက်မတူပီတမတင်းနဲ့မရာမီအုပ်ချုပ်ရေးကောင်းစီ MDC ဆိုတဲ့ဘွဲ6ဘွဲပါဝင်ပါတယ်။မတူပီတိုက်ပွဲမှာချင်းကြီးနောင်ဘွဲဘက်ကအာရခတက်တော် AA ပါဝင်ရော့တက်ရောအမီနဲ့စကိုင်းတိုင်းခြေဆိုင်ဘိုးနဂါရဲ့ဗမာမျိုးသားတော်လန်ရေးတက် BNRA တို့လည်းပါဝင်တိုက်ခိုက်နေတယ်လို့ချင်းကြီးနောင်ဘွဲထံကနေသိရပါတယ်။
ဟုတ်ကဲ့ပါခင်ဗျာအခုလောဆောင်းတင်နားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းမှန်းနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ